လမ်းဘေးမှာထူးဆန်းတဲ့ဖန်ပုံးတစ်ခုကိုဝယ်လိုက်တယ်။အဲ့ဒီထဲမှာတင်းငယ်တဲ့တပြက်တစ်ချောင်းရှိနေတယ်ဆိုတာတွေ့လိုက်ရတယ်။ငါလက်လွတ်ပစ်လိုက်တဲ့ကနန်းတစ်ကောင်ကဒေတာတစ်ခုလုံးကိုလှုပ်ရှားစေနိုင်တဲ့အကြီးစားကနန်းဖြစ်သွားခဲ့တယ်။ကစားစရာလိုထင်ရတဲ့တင်းငယ်တဲ့ဓာတ်တစ်ချောင်းကလည်းမဟာဘုရင်တယောက်ကိုပိတ်ဆို့ထားနိုင်တဲ့နက်စွမ်းရှိတဲ့လက်နက်ဖြစ်လာတယ်။သူတို့မျက်လုံးထဲမှာတော့ငါကအရာအလုံးကိုအုပ်ချုပ်နိုင်တဲ့အထက်တန်းအာဏာရှင်တယောက်လိုဖြစ်နေတယ်။ဒါပေမဲ့သူတို့မသိတာကငါဟာအသက်3လတောင်မကျန်တော့တဲ့ကင်ဆာလူနာတယောက်သာဖြစ်တဲ့ဒီအချိန်မှာငါ300တန်ကနန်းတစ်ပွဲကိုမှားလိုက်ပြီးဖန်ပုံး 3D ပုံရိပ်ကိုစတင်စမ်းသပ်လိုက်တဲ့ခလုတ်ကိုဖွင့်လိုက်တာနဲ့တဲကန်နာရတစ်ခုထင်ရှားလာတယ်။အဲ့ဒီထဲမှာတင်းငယ်တဲ့လူပုံစံတစ်ခုအမြဲလှုပ်ရှားနေတယ်။မှန်ပေလူနဲ့ကြည့်လိုက်တော့သူကမင်းကလေးတယောက်ဖြစ်နေတယ်။သူမကတကိုယ်လုံးဒဏ်ရာတွေနဲ့ပြည့်နေပြီးနောက်မှာအမဲရောင်ဝင်ပွက်လွေနှကောင်ကလိုက်ဖမ်းနေကြတယ်။မင်းကလေးရဲ့မျက်နှာမှာကြောက်ရွံ့မှုအပြည့်နဲ့နောက်ကိုလှည့်ကြည့်ရင်းတပြက်တစ်ချောင်းကိုထုတ်လွှတ်လိုက်တယ်။အဲ့ဒီဓာတ်ကအလင်းလိုပြန်သွားပေမဲ့ဝင်ပွက်လွေတွေကလွယ်လွယ်နဲ့ရှောင်လိုက်ကြတယ်ထို့နောက်သူမကိုမြေပြင်ပေါ်ပစ်ချပြီးကိုက်စားဖို့စတင်လိုက်ကြတယ်ဒီဟာတကယ်ဖြစ်နေတယ်လို့ပဲလို့ငါအံ့ဩသွားတယ်မကြည့်နိုင်တော့အောင်စိတ်မကောင်းဖြစ်လာတယ်။အဲ့ဒီဆိုင်ရှင်ကဒီ 3D ပုံရိပ်ကဝင်ရောက်စဖက်တာလုပ်လို့ရတယ်လို့ပြောထားတာကိုမှတ်မိလိုက်တယ်။ဒါကြောင့်ငါသွားတိုက်တန်နှစ်ချောင်းကိုယူပြီးဖန်ပုံးထဲကိုဝင်ပုတ်လွေနှစ်ကောင်ပေါ်လှမ်းပစ်လိုက်တဲ့သွားတိုက်တန်တွေကောင်းကင်ကနေကျလာပြီးမီလီမီတာအရွယ်ပဲရှိတဲ့ဝင်ပုတ်လွေတွေကိုတစ်ချက်တည်းနဲ့ထိုးဖောက်တက်လိုက်တဲ့ကောင်မလေးကအံ့ဩသွားပြီးပတ်ဝန်းကျင်ကိုလှည့်ကြည့်လိုက်တယ်ဒါပေမဲ့ပတ်ဝန်းကျင်မှာတဲပြင်ပဲရှိနေတဲ့အချိန်မဖြုံးနိုင်တော့ပဲဆေးတစ်လုံးတောက်ပြီးထိုင်ကဒဏ်ရာတွေကိုပြန်လဲကုသလိုက်တဲ့တနားရီလောက်ကြာပြီးနောက်သူမအနေငယ်ပြန်လဲတမ်းမာလာတယ်ထို့နောက်သွားတိုက်တန်ကြီးနှစ်ချောင်းရှိတဲ့နေရာကိုသွားပြီးဝန်ပွက်လွေတေးကောင်တွေကိုကြည့်လိုက်တယ်။အဲ့ဒီအင်အားကမဟာအင်အားရှင်တယောက်ရဲ့လက်ရာဖြစ်တယ်လို့သူမခံစားလိုက်တယ်။ကျမကမိုးချိုးကိုင်းရဲ့ចောင်းသားချင်းဟန်ပါကဲတင်ပေးတဲ့အထက်တန်းပညာရှင်ကိုကျေးဇူးတင်ပါတယ်လို့ပြောလိုက်တယ်ဒါပေမဲ့အချိန်ကြာသွားလဲဘယ်သူမှပြန်မဖြေခဲ့ဘူးဒီအချိန်မှာသူမခေါ်နေတဲ့အထက်တန်းပညာရှင်ဆိုတာကတော့တကားဖွင့်ပြီး300တန်ကနန်းလာပို့တာကိုတွားယူနေတဲ့ငါပဲဖြစ်တယ်ငါကနန်းပွဲကိုကင်ပြီးအခန်းထဲပြန်လာတဲ့စားဖို့ပြင်းနေတော့ဖန်ပုံးတွေကတင်းငယ်တဲ့မင်းကလေးကတွားတိုက်တဲ့ရှိမှဒူးထောက်ပြီးတခုခုပြောနေတယ်ဆိုတာတွေးလိုက်တယ်ငါနီးနီးကက်ကက်တွားကြည့်လိုက်တော့သူမပြောတာကိုနားလည်လိုက်တဲ့အထက်တန်းပညာရှင်ကဲတင်ပေးတာအတွက်ကျေးဇူးတင်ပါတယ်ကျေးဇူးပြုပြီးဒီမော်လက်နက်ကိုပြန်ယူသွားပါမဟုတ်ရင်အခြားသူတွေလူယူသွားနိုင်ပါတယ်ဒါကတွားတိုက်တယ်ပဲနော်လို့ငါအံ့ဩသွားတယ်ဒီ 3D ပုံရိပ်ကတကယ်ကိုအလွန်ထူးခြားပြီးလမ်းတောင်အလိုလျောက်ဖန်တီးနေတဲ့ငါမစိတ်ဝင်စားပဲစားတော့ရင်မင်းကလေးကိုကြည့်နေတယ်သူမသေးပေမဲ့အရန်လာတဲ့ချင်းဟန်ကစိတ်ပူပန်နေပြီးသွားတိုက်တန်ကိုလှည့်ပက်ကြည့်နေတယ်နောက်ဆုံးအားမရှိတော့ပဲမြေပြင်ပေါ်လဲကျသွားတယ်သူမတလကျော်လောက်မစားရသေးဘူးသူမရဲ့အဆင့်ကလည်းလေ့ကျင့်မှုအဆင့်73လာရှိပြီးအစာမလိုပဲအသက်ရှင်နိုင်တဲ့အဆင့်မရောက်သေးဘူးအသက်ရှင်ဖို့သူမဝန်ပလွေတေကောင်ကိုကြည့်လိုက်တယ်နောက်ဆုံးမဖြစ်မနေသူမအဲ့ဒီအသားကိုဖျက်ယူပြီးပါဇက်ထဲထည့်လိုက်တယ်အနံ့ဆိုးကြီးကြောင့်အန်ချင်သွားပေမဲ့အသက်ရှင်ဖို့မဖြစ်မနေမျိုးချလိုက်ရတဲ့ဒီမြင်ကွင်းကိုကြည့်ပြီးငါအံ့ဩသွားတယ်ဒါကြောင့်ငါလက်ထဲမှာရှိတဲ့ကနန်းရဲ့လက်မောင်းကိုတင်းငယ်တဲ့သူမရှိမှနူးညံ့စွာချလိုက်တယ်